ဘုရားမူကြီးမရောက်နိုင်ကလူရမဝင်ဘူးအတုံးမဝင်ဘူးတစ်ဖက်ကအယူကြီးကဝင်ကြီးတွေဟာအမေရိကန်ဝါရှင်တန်ဒီစီမြို့မှာလူနဲ့တူအောင်ဆက်ဆံခံနေရတော့သူတို့မှာမချိတင်ခဲ့တွေပေါ့အာမလို့အာမရတွေဆက်ဆက်ထိမကန်နေဖြစ်လာဒါဘုန်းတို့ပြည်သူတွေအတွက်တိတ်ပြီးတော့ကြည့်လို့ရှုလို့ကောင်းတဲ့အရာတစ်ခုပေါ့နော်အမေရိကန်ဝါရှင်တန်ဒီစီမြို့အာဆီယံအမေရိကန်ထိပ်သီးစည်းဝေးပွဲကြီးမှာဒေါ်စင်မာအောင်ကိုအမေရိကန်အစိုးရကလေးလေးစားစားနဲ့ဖိတ်ကြားခဲ့တယ်။အဲဒီလိုလေးလေးစားစားနဲ့ဖိတ်ကြားခဲ့တဲ့အပြင်ကိုအာဆီယံကခေါင်းဆောင်နေလို့ပဲဒေါ်စင်မာအောင်ကိုအဆောက်အအုံနေဘုန်းတို့လုံခြုံရေးတွေနဲ့ဒေါ်စင်မာအောင်ပဲသွားသွားအမေရိကန်ကလုံခြုံရေးတွေအဆောင်အယောင်တွေနဲ့တာဝန်ယူပေးတယ်ပေါ့ဒေါ်စင်မာအောင်တဲဖို့အတွက်ဟိုတယ်တွေဟောဒေါ်စင်မာအောင်အတွက်လုံခြုံရေးတပ်တော်ဆောက်တွေဒေါ်စင်မာအောင်သွားခြင်းတဲ့နေရာကိုလုံခြုံရေးယူပြီးကားနဲ့လိုက်ပို့ပေးတာဆိုတော့သူတို့ဓာရီကိုကြည့်ရှုပြီးတော့ဘလောက်ထိငိုတမ်းပါကြီးနဲ့ခံစားနေရမလဲဆိုတာဘုန်းတို့ပြည်သူတွေတွေးကြည့်ပေါ့အမေရိကန်ဆိုတာကဘာမှာအချမ်းသာဆုံးသောပုဂ္ဂိုလ်ဖိုင်းယားပါဝါလို့ခေါ်တဲ့စစ်အင်အားအကောင်ဆုံးသောနိုင်ငံဖြစ်တယ်။ကဘာရဲ့ဩဇာအကြီးဆုံးနိုင်ငံဖြစ်တယ်။ကဘာရဲ့အထင်ကရဖြစ်ဆုံးနိုင်ငံဖြစ်တယ်။အဲဒီလိုကဘာရဲ့နံပါတ်1ဖြစ်နေတဲ့အမေရိကန်လိုနိုင်ငံကြီးကသူတို့ရဲ့ရန်သူဖြစ်တဲ့သူတို့ရဲ့စန့်ကျင်ဘက်ဖြစ်တဲ့ UNG အစိုးရ UNG ကဝင်ကြီးတွေကိုလုံးချုံရေးတွေအဆောက်အအုံတွေအဆောက်အအုံနေနဲ့စင်ကာပူဝန်ကြီးချုပ်တို့လိုဘရူနိုင်းဝန်ကြီးချုပ်တို့လိုမလေးရှားဝန်ကြီးချုပ်တို့လိုဒန်းတူတာတူညီမြအဆက်ဆက်ခံနေရတော့သူတို့မှာဘလောက်ထိမြန်ခံရခက်လီမလဲဖုံးတို့ပြည်သူတွေပေါ့အဲ့တော့သူတို့ရဲ့ဘောမဒီတင်နေကပြူဟာအဖွဲ့ကပြောရေးဆိုခွင့်ရှိသူကဘာပြောလဲဆိုရင်ဒါအမေရိကန်ကမဲအောင်လိုက်ကိုမလေးမစားလောက်တာပဲ။ငိုတန်ပါကြီးတွေနဲ့ငိုတန်ပါကြီးတွေနဲ့အမေရိကန်ကဒါတက်တက်မဲအောင်လိုက်ကိုမလေးမစားလောက်တာတဲ့။လက်ရှိမြန်မာနိုင်ငံကိုအာဏာသုံးရက်နဲ့အုပ်ချုပ်နေတာကမဲအောင်လိုက်ဒေါ်စင်မာအောင်ကိုဆက်ဆံမဲ့နေရာမှာမင်းအောင်လိုင်းကြီးကိုသူတို့ဆက်ဆံရမှာတဲ့အဲဒီလိုမဖြစ်သင့်ဘူးဘာဖြစ်တယ်ညာဖြစ်တယ်ပေါ့ငိုတန်ပါကြီးနဲ့ပေါ့ဘုန်းတို့ဆက်ထိနေတာဆက်ဆက်ထိနေကြတယ်ဒါတတ်တဲ့ဘုကျော်မူကြီးမင်းအောင်လိုင်းကိုမထိမဲ့မြင်လောက်တာအမေရိကန်လိုနိုင်ငံမျိုးကြီးကအယူကြီးကိုခေါ်ပြီးတော့အမေရိကန်နိုင်ငံမှာလူလိုသူလိုဆက်ဆံပြနေတယ်လူလိုသူလိုထားပြနေတယ်ဒီလောက်ရတွေဟာသူတို့ကိုးကွယ်ထားတဲ့ဖရာလောင်ကြီးဘုံကျော်မူကြီးမင်းအောင်လည်းကိုမထိတ်မဲမြင်လောက်တာနဲ့အတူတူပဲတဲ့ဒါငိုတန်ပါကြီးနဲ့ပြောနေကြတာအမေရိကန်လိုကမ္ဘာအကြီးဆုံးနိုင်ငံကြီးကဒါကျင့်ဝတ်သိက္ခာမဲတဲ့လောက်ရကိုလှုပ်လိုက်တာပဲတဲ့တကယ်ဆိုရင်မြန်မာနိုင်ငံမှာအာဏာသုံးရက်နဲ့စီမံအုပ်ချုပ်နေတာဟာ NASA ကအစိုးရလို့ခေါ်တဲ့ဗိုလ်ချုပ်မူကြီးမဲအောင်လိုင်ဖြစ်တယ်ပေါ့အမေရိကန်ကတကယ်ဆက်ဆံခြင်းလဲဆိုရင်သူတို့ရဲ့ NASA ကဗိုလ်ချုပ်မူကြီးမဲအောင်လိုင်နဲ့ဆက်ဆံတဲ့တယ်ပေါ့ဟာဘာဖြစ်တယ်ညာဖြစ်တယ်နဲ့ပောက်ကွဲပြီးတော့ဒါဘုံလို RFA မှာပြောကြားထားတာရှိတယ်ကဘလောက်ခံရခက်နေမလဲဘုံတို့ပြည်သူတွေဒါကြောင့်ဘုံတို့ပြည်သူတွေထောက်ခံထားတဲ့အယူကြီးအစိုးရဟာအမေရိကန်အာဆီယံကခေါင်းဆောင်နေနဲ့ရွှေလန်းငွေလန်းတွေဖောက်ပြီးတော့ရွှေလန်းငွေလန်းတွေခင်းနေကြပြီတန်ရေးတမန်ရေးဟာဘုံတို့အယံကိုအောင်မြင်နေကြပြီဘုလိုအောင်မြင်နေတာကြီးကိုစစ်ကောင်စီဘက်ကဘောမတွေကကြည့်ပြီးတော့
มาชี้ถึงกันดีพี่อามาลูอามียาดีพี่สันสันที่มันกันดีพี่ตีกองซานเนี่ยบัดลูดีพี่อะไรกูทานเนี่ยมึงวิซานเนี่ยเนี่ยดูดีพี่สิโร่พ่อหนุ่มเล่าจ้าลูกกองจีลูกกองเนี่ยสุดละอะไรพ่อหนุ่มปีดูดีด้วยอายาเสียแต่เรียนคู่กันเนาะนอกจากกูกันนี่เนี่ยพ่อยมุจิไม่เอาอะไรกันเลยเว้ย ปีรวยมาตัวก็ได้เงี้ยยี่สิบเนี่ยบ้าไม่สบายหรอกเงี้ยยี่สิบยังไม่รอดเลยตัวเทียนท่าเนี่ยเอ็นอาร์จีตายนั่นแหละกันนี่กันเลยตัวยังเงี้ยยี่กูไปดูมาไม่เจอตัวนั้นอเมริกาตัวเรื่องกูเรื่องพี่นี่เนี่ยตายนั่นแหละกันนี่กันเลยไป ตัวเองยังยังอยู่ไม่ได้ผู้ตัวโลจินาก็ตัวนั้นเบี้ยนี่เลยตายนั่นแหละกันนี่ก็ได้เสียชนะเอ้ออาจีตายนั่นแหละกันนี่ก็ได้เสียชนะอากูตัวโลดีก็ไม่ได้เพนเนี่ยบาหมาฮอกเดเอ้ออาเมชีเดพุชเช่พุชเช่ตายนั่นแหละกันนี่ก็ซีเววัตวัดเจ้าตัวขมยาบาบิโอเลสุนตัวโลก็เป็นได้ไม่เลย พี่บ้าก็สกาวไปตัวนั้นหาทางนี่เราตัวนั้นอายุจีบไปป่านี่เราตัวนั้นก็เบ็ดได้มาเลยเนี่ยอายุจีเนี่ยไปปามีอายุจีสกาวไปหาทางนี่เราทำไมเอาอะไรโง่แต่บ้านี่เนี่ยเบี้ยวเลยสกาวเนาะไม่เอาอะไรโง่แต่บ้านี่เนี่ยเบี้ยวเลยสกาแล้วก็ ไม่เอาอะไรกันเลยไปตู้เล่าได้ยังยังยี่กูตู้เทน่าเนี่ยปกกูเลยมาเจอเด็กตัวเจ้าโง่แต่บ้านี่เนี่ยแกยังรู้แกยังรู้ว่าเบ็ดได้ไม่เลยเนี่ยตัวก็อายุจีบบ้านี่รักกูเลยเสกเอาที่ว่าพ่อมาเนี่ยตู้เรียกอะไรไปอเมริกันยังเล่าอย่างฮะตัวเนี่ยนาซาก็อสุยาบุญโจบุญจีไม่เอาอะไรกูแต่เนี่ยว่ากูจะรู้เนี่ยสุดาบอกเปล่า มันที่ไม่มีเล่าจ้าบ่มันเลยไม่ทราบเล่าจ้าบ่สรุปโอ้โหน้าจะคุยกันไม่เอาอะไรกูเลยดีก็ได้บาปย้อนเลยสวยใส่เบี้ยวยี่กูเอาไม่เอาอารมณ์ไหนกันสาวยันไหนไม่สวยเนี่ยไหนไงเนี่ยสีวายดีโตเต ลานาเงี้ยสิเลยอารมณ์นั่งมาใส่เบี้ยวยี่กูเอาไม่เอาลงไหนไม่สวยอากูจ้าเส้นนี่เลยยามานั่งเงี้ยสีวายฮะเปลี่ยนเลยบีอุ้มบ่ลานาสีเดียเปลี่ยนเลยบีก้าวบ่ลานาสีเดียสุดทุกอย่างเข้าไปอะไรจะกล่าวกูพ่อบอกว่าเท่ากันเลยบาดเจ็บเลยสวยอากูว่ากันนั่งนั่งเส้นนี่นั่งเส้นนี่มาไม่เอาอะไรเอ๊ะ ที่เสกไว้ไว้จารีเยกไว้ไว้จารีฮะแต่เนี่ยเนี่ยมวยงาเสียแต่ยาเดียงาเสียสุดหรอมีอ้อจารีก็เก่าในวิลีโอ้โหมีโอ้ใจมันเนาะเป็นแต่หน้าบ่เปล่ามีโอ้ใจมันเนาะเป็นแต่หน้าบ่เมื่อวานนั่งเงี้ยปัทวีก็มีอ้อจารีก็ยังเก่าในแต่เนี่ยเนี่ยกูมวยงางาเสียแต่ยาสุดหรอ เพราะว่าบาเป็นไซไซไซอยู่ที่นั่นนี่ไซไม่สวยเองพ่อหนูแต่มีอ้อจารีต้องเสียมันลูกอู้อู้ไอ้สิ่งที่ว่าจารีเยี่ยงที่ว่าจารีเอ๋มีอ้อจารีเนี่ยเองพ่อหนูอ่ะเป็นเนี่ยก็เช่นแต่จีทวารีดอกอ่ะดีเลยคนจูดูแต่มาบ่เนาะพ่อไม่รู้สมยามานั่งเงี้ยมีอ้อจารีก็ยังเก่าเนี่ยผู้ใส่เลยผู้รีมีอายุดีมาเว้ยผู้ใส่เลยผู้รีมีอายุ สบายใจเลยสบายมีอะไรดีมาเว้ยป้าเจ้าเลยส่วนที่เสด็จเหรอคะมวยงานดีมีอ้อจารีเจ้าเสด็จเหรอคะโอ้โหตอนนี้มีอ้อจารีอะไรเอาฮัลโหลเอ้ยงานนี้ขนาดนี้เนาะ
မြန်မာနိုင်ငံရဲ့မြေဩဇာကနှစ်ထောင်နှစ်စက်တင်နှစ်ထောင်နှစ်စက်နှစ်မှာဆက်ပဲရှဲကောင်းနေတော့အဲ့ဒီမအားလားမင်းအောင်လိုက်ပြောတယ်လို့ပဲမြန်မာနိုင်ငံမှာဒီချိန်မှာစိုက်ရိုးရေးလုပ်တဲ့သူတွေဟာတင်းနဲ့ဖွံ့ဖြိုးတိုးတက်ပြီးတော့မြန်မာနိုင်ငံကိုဘုံဘုံတို့အတင်းနဲ့စီးပွားရေးစီးကွက်တည်နဲ့ပြန်လည်ပြီးချမ်းသာအောင်လုပ်မယ်ဆိုရင်ဒါဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော် ဟိုလိုနောက်တစ်ခုကဒီကနေ့ပဲစစ်ကောင်စီက export တင်သွင်းတဲ့ကုမ္ပဏီတွေပေါ့မြန်မာနိုင်ငံမှာရှိတဲ့ထွက်ကုန်တွေကိုနိုင်ငံတကာကိုတင်ပို့ရောင်းချနေတဲ့ကုမ္ပဏီဟိုတလောက350 နီးပါးသူတို့လုပ်ပိုင်ခွင့်တွေလိုင်စင်တွေပိတ်သိမ်းမလိုက်တယ်ဒီကနေ့ကုမ္ပဏီပေါင်း 180 ကျော်ကိုလုပ်ပိုင်ခွင့်တွေပိတ်သိမ်းမလိုက်တယ် စုစုပေါင်းကုမ္ပဏီပေါင်း400ကျော်ပြီပေါ့နော်ကုမ္ပဏီပေါင်း400ကျော်ကုမ္ပဏီပေါင်း400ကျော်ကိုသူတို့ export တင်သွင်းခွင့်တွေအကုန်လုံးပိတ်သိမ်းပလိုက်တယ်ဟုတ်အခုကုမ္ပဏီတွေကလည်းမြန်မာနိုင်ငံမှာတစားတစားနဲ့ပျက်စီးလာဒါဝမ်းသာစရာလားဝမ်းနည်းစရာလားလို့ပြောရင်ပြည်သူတွေဒီလောက်ဒုက္ခရောက်နေတာဆိုတော့ဒါကောင်းတဲ့ လက္ခဏာလို့ဘုပ္ပကယူဆအပြစ်လို့လဲဆိုရင်ဟုံးတို့ပြည်သူတွေဒုက္ခရောက်နေတဲ့အချိန်မှာအဲ့ဒီခရိုနီစီးပွားရေးတွေကုန်တယ်တွေကကွက်ပြီးချမ်းသာနေမယ်ဆိုရင်ဘာပဲပြောပြောမရောက်နိုင်အတွက် export အခွင့်အဝေးတွေကိုသူရနေမှာအဲ့ဒီကုန်တယ်တွေဒါဆက်လက်ပြီးလုပ်ငန်းတွေလုပ်နေမယ်ဆိုရင်မရောက်နိုင်အတွက်အကျိုးကျေးဇူးနှစ်ခုရတယ်နံပါတ်1က မဲအောင်လိုက်အတွက်export ပို့ကုန်အခွင့်အဝေးရတယ်နံပါတ်2ကအဲ့ဒီ export ပို့တဲ့ကုမ္ပဏီတွေဟာနိုင်ငံခြားကို export ပို့လိုက်တဲ့အတွက်ကြောင့်ဒေါ်လာတွေရတယ်အဲ့ဒီဒေါ်လာတွေကိုတလာခွဲအတွင်းသို့မဟုတ်3လအတွင်းမဲအောင်လိုက်ကိုမရောမနေရမရောမနေရဆိုတော့မဲအောင်လိုက်ကအဲ့ဒီ export တင်ပို့တဲ့ကုမ္ပဏီတွေစီကသူ ဒေါ်လာတွေရမယ်လीပြောချင်တာကဒီကုမ္ပဏီတွေကမင်းအောင်လိုက်ကိုလှုပ်ကျွေးနေတယ်လို့ပဲလှုပ်ကျွေးနေတယ်နံပါတ်1ကမင်းအောင်လိုက်အခွင့်အရေးရမယ်နံပါတ်2ကအဲ့ဒီနိုင်ငံရောက်ကိုကုန်တင်ဖို့တဲ့ကုမ္ပဏီတွေစီကမင်းအောင်လိုက်ဟာဒေါ်လာတွေရနေမယ်အဲ့ဒီလိုရနေမယ်ဆိုရင်မင်းအောင်လိုက်ရဲ့စစ်တက်ကြီးဟာပြိုလဲဖို့ဆိုတာကြာအောင်မှာဖြစ်တယ် အခုတော့ကုမ္ပဏီပေါင်း400ကျော်ကိုပိတ်သိမ်းပလိုက်တဲ့အတွက်ကြောင့်ကုမ္ပဏီတွေပျက်စီးကုန်ပြီကုမ္ပဏီတွေနစ်နာဆုံးရှုံးကုန်ပြီအဲ့လိုနစ်နာဆုံးရှုံးတဲ့အတွက်ကြောင့်ဘမုန်းတို့ပြည်သူတွေဟာအများကြီးကောင်းကျိုးချမ်းသာတွေရတယ်။ဒါကြောင့်လဲဆိုရင်နံပါတ်1မင်းအောင်လိုက်အခွင့်အဝေးတွေမရတော့ဘူး။နံပါတ်2မင်းအောင်လိုက်အတွက်ဒေါ်လာတွေမရတော့ဘူး။ export ကုမ္ပဏီတွေကိုပိတ်လိုက်တဲ့အတွက်ကြောင့်မင်းအောင်လိုက်အတွက်ဝင်ငွေတွေရှားပါသွားတယ်။တကယ်တော့ export import တင်သွင်းပေးတဲ့ကုမ္ပဏီတွေဟာမင်းအောင်လိုက်ကိုတစ်ဖက်တစ်လမ်းကနေဒေါ်လာတွေရှာပေးနေတဲ့အခွင့်အဝေးတွေရှာပေးနေတယ်ဆိုတာလုံးဝမမှားဘူး။လုံးဝမမှားဘူး။အခုလိုပိတ်သိမ်းခံရတာဒီဒါဟင်းသာကိုယ်တောင်ဇက်လိုပဲ။သူ့ဘဝကိုသူပြန်ဖြတ်စည်းတာဗျ။သူ့ဘဝကိုသူပြန်ဖြတ်စည်းတာ။